H5N1 ကြံငတ်တော်ကိုယောဂါဟာမြန်မာပြည်မှာပထမဆုံးမိုးရသည့်အတွင်ဖြစ်ပွားလာတဲ့အတွက်ရာသီမရွေးသတိပြုကာကွယ်ရမယ့်ယောဂါဖြစ်လာတယ်လို့မွေးမြူရေးနယ်ကုသရေးဦးစီးဌာနတာဝန်ရှိသူတဦးကသတိပေးလိုက်ပါတယ်ဒီသတင်းကိုတော့ယူပါအဝင်းပေးပို့ထားပါတယ်ရှင် မြန်မာပြည်မှာကြက်ငတ်တော်ကိုယောဂါဟာ2019ခုနှစ်ကစပြီး2019ခုနှစ်အထိကိုယ်ကျင့်ဖြစ်ပွားခဲ့ရမှာမိုးကုံစောင်းကာလနဲ့နှွေဦးရသည်တွေမှာပဲဖြစ်လေရှိပါတယ်ဒါပေမဲ့အခုနှစ်မှာတော့မိုးရသည်ကာလအတွင်းမှာပါယောဂါဘိုးကိုတွေးရှိလာတဲ့အတွက်ရာသီမရွေးသတိထားသင့်တယ်လို့ဝန်မြူရင်းတဲ့ကုသရေးဦးစီးဌာနယောဂါရှာဖွေထိန်းချုပ်ရေးဌာနစုဒုတိယညွှန်ကြားရေးမှူးကပြောဆိုလိုက်တာပါသူကဗိုင်
เนาะปูเพียง6ตัวเลยส่วนเนาะไวรัสก็တော့แม่นๆตัวตัวเนาะตัวเนี่ยไลฟ์สแปนโตล่ะบ่เลยแม่นๆตีซ้องน่ะบ่เราတို့อ่ะအခုဒီတိုင်းဆိုရင်เนาะเราတို့อ่ะအလင်းမြန်เนาะยาดีမရွေးตรีปุกาควยရမယ်ယောဂတစ်ခုလို့ဖြစ်လာပြီဗျမိုးရွာသည်မှာတွေ့ရှိလာတဲ့ H5N1 အပြင်းစားဗိုင်းရပ်စ်နဲ့ပတ်သက်ပြီးဘာကြောင့်ဖြစ်လာတယ်ဆိုတာကိုအသေးစိတ်တစ်ခွဲဆန်းသက်တာတွေလှုပ်ဆောင်နေပါတယ်။လက်ရှိမှာလေကနေတဆင့်ကူးစက်တတ်တဲ့ရာသီတုပ်ကွေးနဲ့ကြံ့ကတ်တုပ်ကွေးရောပြီးရန်ကုန်မြို့မှာကြက်သားစားသုံးတာ3ပုံ2ပုံလောက်ရောကြသွားပါတယ်။နိုင်ငံနဲ့ပြမှာပဲရှိတဲ့ကြက်သားတွေကိုရဲတင်းတင်းစားသုံးလို့ရပါတယ်။သို့တော့ခုနပြောသလိုလက်ဆက်တဲ့အသားကိုကြက်အောင်ချက်ပါဒါစားသုံးလို့ရပါတယ်ကြောက်စရာမရှိပါဘူးအဲ့ဒါလေးတော့ကျွန်တော်ပြောလိုပါတယ်ဘာကြောင့်လဲဆိုတော့ဒီယောဂါရှင်းရှင်းပေါ်ရင်လွယ်လွယ်ကြီးနဲ့လည်းရှင်းပေါ်ရင်နေတဲ့နေပြန်ကူးတဲ့အနေထားမျိုးလည်းမဟုတ်ဘူးသူကလည်းသူထိတွေ့ထိတွေ့တယ်ဆိုတော့လည်းဖြစ်တဲ့အကောင်ကိုတွတ်ပြီးထိတယ်သူကလည်းသူကလည်းသူတွတ်ထိတွေ့တယ်ဆိုတော့လက်အိတ်တို့ဘာလို့တေချာစနစ်ကြလေးနဲ့တေချာလုံးမယ်ဆိုသို့တော့ထိအခုဖြစ်တယ်ဆိုတာကျန်တဲ့မွေးပြေချန်နေလုံးဝဖြစ်တာမဟုတ်ဘူးတကယ်အပျော်မွေးတဲ့တိုက်ချက်လေးတွေပဲဖြစ်နေတဲ့အချိန်မှာတလောက်ကြီးထိတော့ကျွန်တော်စိုးရိမ်စရာမရှိဘူးစိုးရိမ်စရာမရှိတော့လည်းပဲကျွန်တော်တို့ရဲ့မွေးမြူနဲ့ကုသရေးဦးစီးဌာနနဲ့ကတော့ပြည်သူတွေအတွက်ရှင်းရှင်းပေါ်ရင်ဝန်ထုံးမွေးမဖြစ်အောင်စိတ်ကျန်းသာမှုဖြစ်အောင်တော့ဒီကြက်ကတူကယောဂါဟိုကာဝေပပျောက်အောင်ကျွန်တော်ဌာနနဲ့နေနေကြိုးစားပန်းစားဆောင်ရွက်လက်ရှိပါတယ်ဆိုတော့ကျွန်တော်ဖြေကြားလုပ်ပါတယ်မြန်မာပြည်မှာကြက်ကတ်တုပ်ကွေးယောဂါအကိုအကျင့်ဖြစ်ပွားခဲ့ရမှာရန်ကုန်တိုင်းမန္တလေးတိုင်းစကိုင်းတိုင်းမွန်ပြည်နယ်ပဲခူးတိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်တနင်္သာရီတိုင်းတို့မှာဖြစ်ပွားခဲ့ပြီးဒီယောဂါကြောင့်လူသေဆုံးတာတော့မရှိသေးပါဘူးကျွန်မကယူပါအောင်ဝင်ပါ